အားလုံးပဲမင်္ဂလာပါဗျကျွန်တော်နာမည်ကတော့ Razy ပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကဒီအခုလက်ရှိ upgrade အသစ်မှာပါလာတဲ့ဒီ Vision Wheel event နဲ့ပတ်သက်ပြီးတော့ဒီ event မှာပေါ့နော်ဒီ Luna mod တွေ Custom mod တွေ fan ဖို့အတွက်လိုအပ်တဲ့ဒီ DVSC လေးတွေကိုကျွန်တော်တို့ဘယ်လိုမျိုးအလွယ်ကူဆုံး fan ရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်ပြောပြပေးမှလည်းဖြစ်ပါတယ်ဗျဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီ DVSC တွေfan မယ်ဆိုရင်အရင်ဆုံး DVSC 900ရရှိဖို့အတွက်လိုပါမယ်အဲ့ဒီ DVSC 900ဘယ်ကနေရမလဲဆိုရင်တော့ကျွန်တော်တို့ဒီ event လေးထဲကနေပေါ့နော်ဒီမှာကျွန်တော်တို့ဒီခေါင်းလေးတွေကိုစုမယ်ဆိုလို့ရှိရင်ဘယ်ခေါင်းတွေရသွားလို့ရှိရင်DVSC ဘယ်လောက်ပေးမယ်ဆိုပြီးတော့ရှိရပါတော့အဲ့ DVSC လေးတို့ကျွန်တော်တို့ရသိမ်းထားမှာဖြစ်ပါတယ်ကျွန်တော်တို့ရှိမှာ DVSC 900ရှိမှလည်း fan လို့ရမှာဖြစ်ပါတယ်တကယ်လို့ brother တို့နဲ့သုံးမိသွားပြီဆိုလို့ရှိရင်လည်းကိစ္စတော့မရှိပါဘူးbrother တို့ဒီ event တွေထဲမှာပေါ့နော်ဒီလိုမျိုး event တွေထဲမှာပုံးတွေလိုက်ဖွင့်ပြီးတော့ရိုးရိုးပုံးလေးဖွင့်ပြီးတော့ DVSC လေးစုလို့ရမှာလည်းဖြစ်ပါတယ်DVSC 900ဘာလို့လိုအပ်လဲဆိုတာလေးကိုကျွန်တော်လက်တွေ့ပြပါမယ်ဗျရုံဆုံးကျွန်တော်မှာရှိတဲ့ဒီ DVSC 1000ကျော်ကိုကျွန်တော်ဒီမှာထားခဲ့ပါမယ်ကျွန်တော်ထားခဲ့ပြီးတော့အခုဒီမှာဇုံထဲကိုဝင်သွားတယ်ပေါ့နော်အဲ့လိုဇုံထဲကိုဝင်သွားပြီဆိုရင် brother တွေဒီဘယ်ဘက်ထောင်လေးမှာကြည့်ပါကျွန်တော်ဒီ DVSC 900လိုအပ်တယ်ဆိုပြီးတော့သူပြနေတယ်ပေါ့နော်ဆိုတော့ကျွန်တော်အားလေးကိုတော့ပြန်ကောက်လိုက်ပါမယ်brother တွေအခုလိုမျိုး DVSC 900ကျော်ကိုမှရှိရဆိုလို့ရှိရင်ကျွန်တော်တို့ဒီ DVSC Hunter တွေရဲ့လိုက်ပစ်တာကိုခံရမှာဖြစ်ပါတယ်အခုမှ DVSC Hunter တွေပေါ်လာပြီပေါ့နော်ဒီကောင်းတွေကို brother တို့ပြစ်တက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ DVSC 20စီရမှာဖြစ်ပါတယ်ကျွန်တော်တို့3កောင်ဆိုတော့ကျွန်တော်တို့ဒီ60ထိရမယ်ပေါ့နော်brother တို့အခုဆက်သဝင်ချင်းမှာကျွန်တော်တို့ရဲ့ခေါင်းပေါ်လေးမှာကြည့်ပါကျွန်တော်တို့ရဲ့ခေါင်းမှာကျယ်လေးကတစ်ပွင့်ပေါ့နော်ဒီသူကအချိန်ကြာလာတဲ့အမျှဒီကျယ်က2ပွင့်ဖြစ်သွားခဲ့ဆိုလို့ရှိရင် level 60တွေထွက်လာမှာဖြစ်ပြီးတော့ကျယ်က3ပွင့်ထိတက်သွားခဲ့လို့ရှိရင်တော့ကျွန်တော်တို့ level 80တက်ထွက်လာမှာဖြစ်ပါတယ်ဆိုတော့ level 80တွေကတက်ရတာတအားနဲ့မှခက်တယ်ပေါ့နော်အဲ့တော့ကိုကျွန်တော်တို့တွေကဒီ level 60အထိပဲရေဦးဆုံးပြစ်မယ် level 60အထိထွက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဒီဆုံးပြီးတော့ဒီလိုမျိုးထွက်လိုက်မယ်ပေါ့နော်အဲ့ခါကျရင် brother တွေဒီဘယ်ဘက်တောင်လေးပါကြည့်လိုက်ပါကျွန်တော်တို့ဒီအရှင်က reset ပြန်ကြနေရပေါ့နော်ဒီအချိန်လေးပြန်ပြီးတော့ဒီပြည့်သွားပြီဆိုလို့ရှိရင်သူက event reset ပြန်ကြပြီးတော့ကျွန်တော်တို့ဒီ DVSC Hunter တွေကပေါ့နော် level 50ကနေပြန်ပြီးထွက်မှာဖြစ်ပါတယ်ကျွန်တော်တို့ဒီအချိန်လေးကျွန်တော်တို့ဒီ0ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီ zone တွေကိုပြန်ဝင်မှာပေါ့နော်ပြန်ဝင်ပြီးသွားလို့ရှိရင် brother တို့ဒီ level 50တွေထွက်လာတာကိုအနည်းငယ်တော့ပြန်ဆောက်ရပါမယ်ချက်ချင်းတော့ထွက်မှာမဟုတ်ပါဘူးပုံမှန်ပဲကျွန်တော်တို့ဒီ level 50 60ပြည့်ပြီးဒီ zone ပြန်ထွက်အဲ့လိုနီးနဲ့ကျွန်တော်တို့ဒီ DVSC တွေကိုဖမ်းမှာဖြစ်ပါတယ်brother တို့အနေနဲ့ဒီအတူတူဆော့မဲ့တငယ်ချင်းနောက်ထပ်3ယောက်ရှိရဆိုလို့ရှိရင်တော့ဒီ DVSC တွေကိုပိုလွယ်ပိုမြန်နဲ့အများကြီးရရှိမှလည်းဖြစ်ပါတယ်ဗျဒါကတော့ကျွန်တော်တို့ဒီ DVSC လေးတွေကိုဘယ်လိုဖမ်းရမလဲဆိုတဲ့နည်းလမ်းလေးပဲဖြစ်ပါတယ်နောက်ထပ်ကျွန်တော်ပြပြပေးမယ့်အကြောင်းကတော့ကျွန်တော်တို့အခုလက်ရှိ upgrade မှာပေါ့နော်ဒီ pollution zone တွေကနေရာပြောင်းသွားတယ်ဒီ pollution zone တွေထဲမှာအိမ်ဆောက်လို့ရှိရင်အိမ်တွေပျက်စီးရဆိုပြီးတော့ပြဿနာလေးတက်နေကြတယ်ပေါ့နော်အဲ့ဒီပြဿနာကိုဘယ်လိုဖြေရှင်းအောင်လဲဆိုရင်တော့ကျွန်တော်တို့အခုဒီ upgrade မှာကဒီ pollution zone တွေကပျောက်သွားပြီးတော့ pollution zone တွေကဒီ event နေရာတွေဖြစ်ကုန်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေလို့ရတဲ့နေရာတွေရှိပါတယ်အန်ဒီရဲ့အကင်းဆုံးကတော့ကျွန်တော်တို့ဒီဝင်းစုံလို့ခေါ်တဲ့ဒီနေရာမှာဖြစ်ပါတယ်ဒီနေရာတော့ကျွန်တော်တို့အန်ဒီရဲ့အကင်းဆုံးပါဒီနေရာမှာအင်ဆောင်ရင်အိမ်ဒီပါလည်းမပြတ်ဘူးDVSC Hunter တွေလည်းမလိုက်ဘူးပေါ့နော်နောက်ထပ်နေရာတော့ကျွန်တော်တို့ဒီမဲရာစုံလို့ခေါ်တဲ့နေရာတွေပါဒီနှစ်နေရာမှာ brother တို့တွေအိမ်ကြီးဆောက်လို့ရပါတယ် brother တို့ဒီလိုမျိုးနေရာကြီးမှာတော့ဒီခေါင်းမိုးစံနေရာကြီးမှာအိမ်ဆောက်လို့မရပါဘူးအဲ့နေရာကြီးမှာဆောက်မယ်ဆိုလို့ရှိရင် brother တို့ရဲ့အိမ်ကြီးပျက်စီးမယ်ပြီးတော့လို့ရှိရင်ဒီကို့မှာ DVSC ရှိရဆိုလို့ရှိရင် DVSC Hunter တွေကလည်းလိုက်ပြစ်မယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့ဒီ zone တွေထဲမှာ install လုပ်ရပါဘူးကျွန်တော်တို့ဆောက်လို့ရတာကဒီ win zone နဲ့ဒီ meta zone နှစ်ခုပဲရှိပါမယ်ဗျဆိုတော့ဒီဗီဒီယိုလေးတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးက brother တို့ရဲ့အတွက်အကူအညီဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးကို like subscribe and share လေးနဲ့အကူအညီပေးခဲ့ကြပါအောင်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဗျ